Hello and welcome back to SimonThuta. ဒီကနေ့2024ပဲရောက်တော့မယ် Object Oriented Programming တွေသင်နေတော့မယ်လားဆိုပြီးပြောအောင်မယ်ဒီ Object Oriented OOP ကိုနားမလည်တဲ့ဆိုတာကဒါလူကြီးနဲ့ကလေးခွဲခြားလိုက်သလိုမျိုးပဲ Amateur နဲ့ Professional ကိုခွဲခြားလိုက်သလိုပဲ Professional ဟုတ်တာနဲ့မဟုတ်တာနဲ့ကွာခြားတဲ့အခါမှာ OOP concept ကိုနားလည်တော့မှသူကလူရဝင်တဲ့သဘောဖြစ်တယ်အရေးကြီးဆုံးကဘာကြောင့်ဒီ Object Oriented Programming ကိုသင်ရတယ်လဲဆိုရင် interview တွေမှာမေးလေးရှိတယ်အထူးသဖြင့် entry level junior programmer ဆိုလို့ရှိရင်ဒီ object oriented concept ကိုနားလည်သလားမလည်သလားဆိုတာကို hiring manager တွေကသိချင်တဲ့အတွက်ကြောင့်မလို့ object oriented concept ကိုနားမလည်လို့မရပါဘူးလို့ပြောချင်ပါတယ်ဒီ object oriented programming ကဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်တို့ Python တွေ lesson တွေ1ကနေပြီးတော့12အထိသင်လာခဲ့တဲ့ဟာတွေအကုန်လုံးက procedure language အနေနဲ့ပဲရေးတယ်လို့ကျွန်တော်တို့သတ်မှတ်ရမှာပါ။ဘာဖြစ်လို့လဲဆိုတော့ line by line ရေးလာတယ်ဒီ Python ကလည်း line by line execute လုပ်သွားတယ်။အဲ့ဒါကြောင့်မလို့ဒီဥစ္စာကို procedure language လို့ခေါ်တယ်။ဒါက program အသေးလေးတွေရေးတာပြဿနာမရှိဘူး။ဒီ program အကြီးတွေရေးလာပြီဆိုရင်ဒါမျိုးတွေရေးရင်အရန်ရှုပ်ထွေးလာပြီးတော့မှ spaghetti code လို့ဖြစ်သွားပြီးတော့ရှုပ်ထွေးလာပြီးတော့အခါမှာနားလည်ဖို့ခက်တယ် maintenance လုပ်ဖို့ခက်တယ် bug fix တွေလုပ်ဖို့အတွက်ကိုပြင်ဖို့အတွက်ကိုခက်တယ်ဒီခါလေးကြာရင်ကိုရေးထားတဲ့ program တော့မှာကိုကဘယ်လိုရေးထားလဲလွန်ခဲ့တဲ့တစ်လကမမှတ်မိတော့ဘူးဒါမျိုးတွေဖြစ်လာတဲ့အတွက်ကြောင့်မလို့ object oriented programming ဆိုပြီးတော့တည်ထွင်လာကြတယ်ကဲ lecture ကိုသွားရအောင်